都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးမယ့်သင်ခန်းစာလေးက Microsoft Excel မှာအရန်ကိုအသုံးဝင်တဲ့ freeze နဲ့ split အသုံးပြုပုံလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်ဒီသင်ခန်းစာလေးကိုအခြေခံလေ့လာနေတဲ့သူတွေလည်းလိုက်ပြီးတော့လေ့လာလို့ရအောင်လိုက်ပြီးတော့လေ့ကျင့်လို့ရအောင်လို့ကျွန်တော်လွယ်လွယ်ကူကူရိုးရှင်းရှင်းပုံစံလေးနဲ့အခြေခံကနေပြီးတော့တစ်ဆင့်ချင်းစီလေးကျွန်တော်သင်ကြားပေးသွားပါမယ်ဟုတ်ပြီပထမအဆုံးကျွန်တော်ဒီမှာဥပမာလေးလုပ်ပြဖို့အတွက်ကျွန်တော်စာရင်းလေးတစ်ခုကိုလုပ်ထားလိုက်တယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ခေါင်းစဉ်လေးကတော့ January လအရောင်စာရင်းလေးပေါ့ဟုတ်ပြီအဲ့ဒီမှာဆိုရင်ဥပမာအနေနဲ့ကျွန်တော်ကဒီမှာဆိုရင်ရောင်းတဲ့ပစ္စည်းလေးတွေ name မှာရှိတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်က laptop လေးတွေ mouse တို့ keyboard တို့ရှိမယ်ပေါ့ပြီးတော့ရင်ဒီဘက်ကခေါင်းစဉ်လေးတွေကတော့ကျွန်တော်ရန်ကုန်တို့ရောင်းတဲ့မြို့လေးတွေပေါ့နော်ရန်ကုန်မှာရောင်းမယ်မန္တလေးမိထ္ထီလာပသိမ်အစရှိတဲ့ပြင်ပေါ့နော်မြို့လေးတွေရှိမယ်ဟုတ်ပြီဒီအောက်ကကျတော့ကျွန်တော်တို့စည်ရင်းနေပေါ့ဘယ်မျိုးမှာဘယ်နှလုံးရောင်းခဲ့တယ်ပေါ့နော်ဒါဆိုကျွန်တော်တို့ laptop ကရန်ကုန်မှာ10လုံးရောင်းခဲ့တယ်အဲ့လိုမျိုးပေါ့နော်ဟုတ်ပြီမန္တလေးမှာ4လုံးရောင်းခဲ့တယ်အဲ့လိုလေးကျွန်တော်စည်ရင်းလေးလောက်ထားပါတယ်ဒီမှာဆိုရင်ကျွန်တော်ကပေါ့နော်ဥပမာအနေနဲ့စည်ရင်းကိုဘယ်လောက်လောက်ထားလဲဆိုတော့ဒီမယ်ပေါ့နော်အခု20ပဲကျွန်တော်လောက်ထားတာပေါ့နော်ဒါပေမဲ့ကျွန်တော်တို့အပြင်မှာတကယ်လုပ်ငန်းမှာအသုံးပြုနေတဲ့သူတွေကတော့ကျွန်တော်တို့ကုမ္ပဏီမှာရောင်းရင်ရောင်းသလောက်ကိုယ်ဆိုင်မှာရောင်းရင်ရောင်းသလောက်ကိုမျိုးစီမျိုးမြည်100ရှိတယ်ဆို100လုံးကိုစည်ရင်လောက်ရမှာပေါ့နော်စည်ရင်တွေအများကြီးဖြစ်နိုင်ပါတယ်အဲ့ဒီခါလေးမှာကျွန်တော်တို့ဗာလေးရှိလဲဆိုတော့ပေါ့နော်ဥပမာကျွန်တော်တို့ကဒီမယ်ပေါ့နော်ဒီမယ်ကျွန်တော်တို့ laptop တွေ mouse တွေရှိမယ်အဲ့တဲကနေမှကျွန်တော်ကပေါ့နော်ဒီဘက်ကနေ scroll bar လေးအောက်ကိုကျွန်တော်တို့လေး short လိုက်တယ်ပေါ့နော်အောက်ကိုဆင်းလိုက်ပြီးတော့ကျွန်တော်ကဒီမှာ aircon ရောင်းတဲ့ဟာလေးကိုသိချင်တယ်ပေါ့ဒီမှာကျွန်တော် aircon ရောင်းရတယ်ပေါ့နော် aircon ရောင်းနေအဲ့ဒီ aircon ဆင်းလေးကိုကျွန်တော်ကကြည့်ချင်တာပေါ့နော်ဟုတ်ပြီအဲ့မှာကြည့်လိုက်တဲ့အခါမှာကျွန်တော်ဒီမှာ62လုံးရောင်းရတယ်ပေါ့ဟုတ်ပြီနော်ဒီဘက်မှာကျွန်တော်64လုံးရောင်းရတယ်ကျွန်တော်ရောင်းရတဲ့အရေးအတွက် amount ကိုတော့တွေ့ရတယ်ပေါ့နော် quantity ကိုတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီ62လုံးကဘယ်မျိုးမှာရောင်းလို့ရောင်းမယ်မသိရဘူးဖြစ်နေတယ်ပေါ့နော်ဘာကြောင့်မသိရလဲဆိုတော့ဒီအပေါ်မှာကျွန်တော်တို့ကခေါင်းစဉ်ကမမြင်ရဘူးဖြစ်နေတယ်ပေါ့မမြင်ရတာဖြစ်တဲ့အတွက်ဒီ62လုံးကဘယ်မျိုးမှာရောင်းလို့ရောင်းမယ်ကျွန်တော်တို့အတိအကျမသိနိုင်ဘူးပေါ့တကယ်လို့ကိုသိကျင်နေဆိုရင်တော့မခက်ဘူးပေါ့နော်အဲကျွန်တော်ဒီအပေါ်လေးကိုပြန်သွားလိုက်မယ်ပြန်သွားပြီးပြန်ကြည့်မှာပေါ့နော်ဟောဒါဆိုရင်တော့ကျွန်တော်62လုံးကဘယ်မှာရောင်းတာလဲဆိုတော့ရန်ကုန်မှာရောင်းခဲ့တာပေါ့အဲ့လိုမျိုးပြန်ကြည့်ရမှာပေါ့အဲ့လိုမျိုးပြန်ကြည့်တယ်ဆိုတာကကျွန်တော်တို့တစ်ခါတရံလောက်ပဲပေါ့နော်စင်ရင်လေးတစ်ခုနှစ်ခုလောက်ကိုပဲအဲ့လိုမျိုးကျွန်တော်တို့အောက်ကိုသွားမယ်ဥပမာကျွန်တော် Bluetooth ရောင်းရတဲ့အောင်သိချင်တယ်ပေါ့ဒီ65လုံးကဘယ်မျိုးမှရောင်းတာလဲသိချင်တယ်ဆိုရင်အပေါ်ကိုပြန်သွားမယ်ပြန်ကြည့်မယ်ပေါ့အရန်ကုန်မှာရောင်းတာအဲ့လိုမျိုးပေါ့အဲ့လိုတစ်ခါတရံလောက်ပဲကြည့်ရင်တော့အဆင်ပြေတာပေါ့နော်ဒါပေမဲ့ကျွန်တော်တို့တွေဒီလောက်ရမယ့်စင်ရင်တွေကအများကြီးပဲကိုယ့်ရဲ့စင်ရင်မျိုးမိတွေကလည်းအများကြီးပဲလောက်ရတဲ့အခါမျိုးမှဆိုရင်ခဏဒီလိုမျိုးကြီးတွေပြန်ပြီးသွားကြည့်နေမယ်ဆိုရင်တော့ကျွန်တော်တို့အဆင်မပြေနိုင်သလိုမျိုးအမားတွေလည်းဖြစ်နိုင်တယ်ပေါ့နော်မျိုးနာမည်တွေကိုလွဲပြီးတော့ကြည့်မိတာမျိုးတွေဖြစ်နိုင်တယ်စင်ရင်တွေမှားပြီးတော့သွင်းမိတာမျိုးတွေလည်းဖြစ်နိုင်တာပေါ့အဲ့လိုခါမျိုးမှဆိုရင်တော့ကျွန်တော်တို့အခုသင်ကြားရမယ့် freeze ဆိုတာလေးကအရန်ကိုအသုံးဝင်ပါတယ်ဒါကြောင့်မလို့ဒီ freeze ကိုအသုံးပြုတတ်တာတက်ပါတယ် freeze ကဘယ်လိုအလုပ်လုပ်လဲဆိုတော့ကျွန်တော်ပြမယ်နော်ဒီမှာဥပမာအနေနဲ့ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့အခုနကကျွန်တော်ပြောသလိုမျိုးကျွန်တော်ဒီ scope bar လေးနဲ့အောက်ကိုသွားလိုက်တယ်ကျွန်တော် aircon ရောင်းရတာကိုသိချင်တယ်ပေါ့အဲ့ဒီမှာကျွန်တော် aircon ကိုရွှေ့လိုက်တယ်ပေါ့ဟုတ်ပြီနော်ဒီမှာဆိုရင် aircon ဒီမှာဆိုရင်62လုံးမှာ62လုံးကဘယ်မှာရောင်းရတာလဲဆိုတော့ဒီပေါ်လေးမှာကြည့်လိုက်ပြီဆိုဒီမှာရန်ကုန်ပေါ့မြင်နေရတယ်ပေါ့နော်64လုံးကဘယ်မှာရောင်းရတာလဲဆိုတော့မန္တလေးမှာရောင်းရတာမြင်နေရတယ်68လုံးကဘယ်မှာရောင်းရတာလဲဆိုတော့မိထ္ထီလာမှာရောင်းရတာမြင်နေရတယ်ဒီလိုမြင်နေရဖို့အတွက်ကျွန်တော်ဘာကိုသုံးထားလဲဆိုတော့ freeze ဆိုတာလေးကိုသုံးထားတာဖြစ်ပါတယ်ဟုတ်ပြီနော် freeze ကကျွန်တော်တို့ဒီအောက်ကိုကဒီမဲ့ scope bar လေးနဲ့အောက်ကိုသွားလိုက်မယ်ဟုတ်ပြီအဲ့မှာကျွန်တော်ဒီမှာ phone cover ကိုကြည့်လိုက်မယ်အဲ့ခါမှာလည်းကျွန်တော်ဒီမှာ88လုံးကဘယ်မှာလဲရန်ကုန်မှာအဲ့လိုမျိုးကျွန်တော်တွဲပြီးတော့မြင်ရတယ်ပေါ့ဟုတ်ပြီနော်ဒါဆိုကျွန်တော်ကမှားစရာအကြောင်းမရှိတော့ဘူးပေါ့ဟုတ်ပြီနော်ကင်မရာစင်းကိုသိချင်တယ်ဆိုရင်ဒီမှာကင်မရာအပေါ်ကင်မရာအထိကျွန်တော်တို့အောက်ဆုံးထိကိုရွှေ့လိုက်ရင်လည်းအပေါ်ကခေါင်းစဉ်တွေကိုကျွန်တော်မြင်နေရတယ်ပေါ့ဒါလေးကကျွန်တော်တို့ဒါ freeze ကိုသုံးထားတာဖြစ်ပါတယ်ဟုတ်ပြီအဲ့လိုမျိုးလေးကျွန်တော်တို့ရဖို့အတွက် freeze ကိုဘယ်လိုသုံးရမလဲပေါ့နော်ဟုတ်ပြီဘယ်လိုလေးသုံးရမလဲဆိုတော့ဟုတ်ပြီအဲ့လိုလေးရဖို့အတွက်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီအပေါ်က view tab လေးကိုတွားလိုက်ပါ view tab လေးကိုတွားမယ်ပြီးရင်ကျွန်တော်ဒီမှာ freeze pane ဆိုတာလေးရှိပါတယ်အဲ့ဒီ freeze pane ရဲ့ ဘေးကဒီဘက်မှာမြားလေးပါတယ်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်တော့ဒီမှာ3ခုရှိတယ်ပေါ့ freeze pane ရဲ့ freeze top row ရဲ့ freeze first column ရဲ့ဆိုပြီးရှိတယ်ဒီထဲကနေပါကျွန်တော်ဒီပထမဆုံးပြောချင်တာကတော့ freeze top row ပေါ့နော် freeze top row လေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်မယ်
နှိပ်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီမှာဒီ scroll bar လေးကို mouse လေးနဲ့ဖိပြီးတော့အောက်ကိုရွှေ့လိုက်မယ်ပေါ့ okay အဲ့ခါမှာကြည့်လိုက်ပါကျွန်တော်တို့ freeze top browser ကဘာကိုပြောရလဲဆိုတော့ top browser ကထိပ်ဆုံးမှာရှိတဲ့ row တစ်ခုကို freeze လုပ်တဲ့သဘောပေါ့ကြံခဲ့တဲ့သဘောခြံထားလိုက်တဲ့သဘောပေါ့အဲ့ဒီခါမှာကျွန်တော်ထိပ်ဆုံးမှာရှိနေတဲ့ browser ကဒီ row ကိုပြောတာပေါ့နော် row number 1ကိုပြောတာပါအဲ့ row number 1လေးကကြံခဲ့တယ်ပေါ့နော်ကျွန်တော်ဒီအောက်ကိုဒီလိုလေးဆင်းလိုက်ပြီးဆိုရင်လေ row number 1ဒီ January cell data save data ဆိုတာလေးကကြံခဲ့တာပေါ့ဟုတ်ပြီနော်အဲ့ကျွန်တော်ကြိုက်တဲ့နေရာကိုရွှေ့လိုက်ပါဒီကောင်လေးကဒီတိုင်းလေးပဲရက်နေတာပေါ့ဟုတ်ပြီနော်အဲ့ဒါကကျွန်တော်ဗာလေးလဲဆိုတော့ကျွန်တော်ဒီမှာ freeze pane တွေကနေမှ freeze top row လေးကိုတောင်းလိုက်တာဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်တို့ပြန်ဖြုတ်လိုက်မယ်ဆိုပါတော့ပြန်ဖြုတ်ချင်တယ်ဆိုရင်တော့ဒီအပေါ်လေးမှာ unfreeze pane ဆိုတာလေးရှိပါတယ်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီအောက်ကို scroll bar လေးနဲ့အောက်ကိုဆင်းပြီးကြည့်ပါနော်ခုနကလို့ကျွန်တော်တို့ဒီမှာဒီ January save data ဆိုတဲ့ခေါင်းစဉ်ကြီးစွမ်းလိုမျိုးအပေါ်မနေတော့ဘူးပေါ့ဟုတ်ပြီနော်အဲ့လိုမျိုးပေါ်နေခြင်းနဲ့ထိပ်ဆုံး row မှာရှိနေတဲ့ဒီထိပ်ဆုံး number row number 1ပေါ့နော်ထိပ်ဆုံး row တစ်ခုကို top row ကိုကျွန်တော်တို့ freeze လုပ်ထားခြင်းနဲ့ဆိုရင် view tab ထဲကနေပြီးတော့ကျွန်တော်ဒီမှာ freeze pane လေးမှာ freeze top row စာလေးကိုသုံးရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါ freeze top row လေးပါပြီးသွားပြီဆိုရင်တော့ကျွန်တော်တို့ခုနကလိုမျိုးဒီ freeze top row ဆိုတာက row တစ်ခုတည်းပေါ့နော်ထိပ်ဆုံးမှာရှိတဲ့ top row တစ်ခုကိုပဲကျွန်တော်တို့ freeze လုပ်တဲ့ပုံစံလေးပေါ့အဲ့ဒါကိုကျွန်တော်တို့ကဒီပထမဆုံး row တစ်ခုပဲမဟုတ်ဘဲနဲ့ဒီအောက်ကပေါ့နော်ဒီရန်ကုန်နေမန္တလေးတွေပါကျွန်တော်တို့ကအဲ့လိုမျိုးလေးပေါ်ခြင်းနဲ့ပေါ့ freeze လုပ်ခြင်းနဲ့အဲ့လိုဆိုရင်ဘယ်လိုလုပ်ရမလဲပေါ့လွယ်ပါတယ်ကိုကဒီမှာဒီရန်ကုန်မန္တလေးရောဒီပေါ်က January ရောဒီနှစ်ခုစလုံးကိုကျွန်တော်တို့က freeze လုပ်ခြင်းနဲ့ဆိုရင်ဒီရန်ကုန်နေမန္တလေးတွေထိလုပ်ခြင်းနဲ့ဆိုရင်ဒီရန်ကုန်မန္တလေးတွေအောက်အကွက်လေးမှာကလစ်ထောက်ပေးရမှာပါဒီအောက်ကွက်လေးမှာကလစ်ထောက်ရမယ်ပေါ့နော်ဟုတ်ပြီကွာဒီမှာပြောချင်တဲ့သဘောကတော့ဒီမှာ row number 1နဲ့ row number 2ကိုကျွန်တော်တို့တွေ freeze လုပ်ခြင်းနဲ့ကြံခဲ့ခြင်းနဲ့အများတန်းပုံနေခြင်းနဲ့ဆိုရင်တော့ဒီ row number 3တွေကကြိုက်တဲ့ cell ကွက်တစ်ခွက်ပေါ်မှာကလစ်ထောက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒီမှာ row number 3တွေကကြိုက်တဲ့ cell ကွက်ပေါ်မှာကလစ်ထောက်ထားလိုက်ပါဟုတ်ပြီအဲ့လိုလေးကလစ်ထောက်ပြီးသွားပြီဆိုရင်တော့ view tab ကိုသွားပါပြီးသွားရင်ကျွန်တော်ဒီမှာ freeze pane လေးကိုသွားလိုက်ပါမယ်ပြီးရင်ဒီအပေါ်ဆုံးလေးမှာကျွန်တော်တို့တွေ freeze pane ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒါဆိုရင်တော့ကျွန်တော်ဒီမှာ scroll bar လေးနဲ့အောက်လေးကိုတစ်ချက်လောက်ဆင်းကြည့်လိုက်ပါโอเคဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီအပေါ်ဆုံးက January save data နဲ့ဒီမှာရန်ကုန်မန္တလေးမိထီလာတွေအားလုံးကကျွန်တော်တို့ freeze ဖြစ်နေမယ်ကြံခဲ့မယ်ပေါ့နော်အများနဲ့မြင်နေရမှာဖြစ်ပါတယ်ကိုဘလောက်ပဲအောက်ကိုဆင်းသွားပေါ့နော်โอเคကိုကြိုက်တဲ့စင်းကိုရွှေ့ကြည့်လို့ရပါတယ်ဒီအပေါ်ကခေါင်းစဉ်လေးတွေကတော့ကျွန်တော် freeze ဖြစ်နေမှာဖြစ်ပါတယ်ပြီးတော့ဒါလေးကအရန်သုံးဝင်ပါတယ်ဟုတ်ပြီကွာဒါလေးကိုပြန်ဖြုတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့တွေ view tab ကိုသွားမယ် freeze pane လေးကိုသွားလိုက်ပြီးတော့ပေါ်ဆုံးလေးက unfreeze pane ဆိုတာလေးရှိတယ်ပေါ့နော်ဒါလေးကိုပြန်နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော် scroll bar လေးနဲ့အောက်ကိုဆင်းပြီးတော့သွားလိုက်မယ်โอเคဒါဆိုရင်တော့ကျွန်တော်တို့အပေါ်မှာခေါင်းစဉ်ကမပါတော့ဘူးပေါ့နော်မကြံခဲ့တော့ပါဘူး unfreeze ဖြစ်သွားပြီပေါ့နော်မမြင်ရတော့ပါဘူးဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီမှာ freeze အသုံးဝင်ပုံလေးနဲ့ freeze ဘယ်လိုမျိုးအသုံးချရတယ်ဘယ်လိုအသုံးပြုရတယ်ဆိုတာကိုနားလည်သွားမယ်ပေါ့နော်ဟုတ်ပြီအဲ့ဒါလေးပြီးသွားတော့ကျွန်တော်တို့ဗာလေးရှိသေးလဲဆိုတော့ပေါ့နော်ဒီဘက်ကဒီမဲ့ပေါ့နော်โอเคဒီမှာဆိုရင်โอเคဒီမှာဆိုရင်ကျွန်တော်တို့ဒီ zoom လေးနဲ့ချဲလိုက်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ laptop ပေါ့ဟုတ်ပြီအဲ့ဒီခါမှာကျွန်တော်တို့ကဒီဘက်ကိုပေါ့နော် scroll bar လေးဒီဘက် scroll bar လေးကိုကျွန်တော်တို့က click ဖြစ်ပြီးတော့ဒီဘက်ဘေးဘက်ကိုရွှေ့ကြည့်လိုက်တယ်ပေါ့ဟုတ်ပြီနော်ရွှေ့ကြည့်လိုက်တယ်အဲ့ဒီခါမှာကျွန်တော်ဒီမှာဆိုရင်မန္တလေးမှာရောင်းရတဲ့စရင်ကိုရွှေ့ကြည့်လိုက်တယ်ပေါ့အဲ့ဒီခါမှာမန္တလေးမှာဒီမှာ၄လုံးရောင်းရတယ်88လုံးရောင်းရတယ်အဲ့ဒီကကျွန်တော်တို့က၄လုံးရောင်းရတာတော့ဟုတ်ပြီ88လုံးရောင်းရတာတော့ဟုတ်ပြီပေါ့နော်ဒါပေမဲ့ဒီ၄လုံးကဘယ်ပစ္စည်းကိုရောင်းခဲ့တာလဲဆိုတာကိုကျွန်တော်မသိရဘူးပေါ့88လုံးကဘယ်ပစ္စည်းကိုရောင်းခဲ့တာလဲဆိုတာကိုမသိရဘူးအဲ့လိုသိရဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီဘက်မှာ scroll bar လေးကိုဆွဲပြီးတော့ဒီဘက်ကိုပြန်သွားကြည့်မယ်ဟုတ်ပြီဒါဆိုကျွန်တော်ကဒီဘက်မှာပြန်ပြီးစင်းတွေကိုပြန်ကြည့်ရမှာပေါ့၄လုံးရောင်းခဲ့တာက laptop ပေါ့နော်88လုံးရောင်းတာက mouse ပေါ့အဲ့လိုမျိုးကျွန်တော်ပြန်ကြည့်နေရမှာပေါ့နော်အဲ့လိုမျိုးမကြည့်ရဘဲနဲ့ကျွန်တော်တို့တွေဒီဘက်ကပေါ့နော်ဒီ laptop တွေ mouse တွေ keyboard တွေဒီပစ္စည်းအမျိုးမျိုးလေးတွေကကျွန်တော်တို့ freeze လုပ်ထားခြင်းတယ်ပေါ့နော်အများနဲ့ပေါ်နေခြင်းတယ်ဆိုရင်လည်းကျွန်တော်လုပ်လို့ရတာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီမှာဒီပေါ့နော် laptop တို့ mouse တို့ဒီပစ္စည်းအမျိုးမျိုးတွေကိုပေါ်ကျင်တာဖြစ်တဲ့အတွက်ဒီပစ္စည်းအမျိုးမျိုးတွေရက်800ပေါ့နော်800ကျွန်တော်တို့10ခွက်တစ်ခွက်ပေါ်မှာကလစ်ထောက်ထားလိုက်ပါဟုတ်ပြီနော်ပြောချင်တဲ့တော့ကျွန်တော်ဒီ column B ပေါ့နော်ဒီ column B ဆိုတဲ့ဒီပစ္စည်းအမျိုးမျိုးလေးတွေကိုကျွန်တော်တို့ကအများနဲ့ပေါ်နေကြတာဖြစ်တဲ့အတွက်သူတို့ရဲ့ရှေ့ကပေါ့နော်သူတို့ရဲ့ရှေ့ column ဖြစ်တဲ့ဒီ column C
column C တွေကကြိုက်တဲ့ဆဲခွက်တစ်ခွက်ပေါ်မှာကလစ်ထောက်လို့ရပါတယ်เนาะဒီမှာပဲထောက်ဒီအောင်မှာပဲထောက်ဒီအောင်မှာပဲထောက်ကြိုက်တဲ့နေရာမှာကလစ်ထောက်လို့ရပါတယ်အဲ့လိုမျိုးကလစ်ထောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့တွေဒီအပေါ်ဆုံးက view tab ကိုသွားမယ်ပြီးရင်ကျွန်တော်ဒီမှာ freeze pane လေးကိုသွားလိုက်ပါမယ်ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ freeze pane ပေါ့နော် freeze pane လေးကိုတစ်ချက်နှိပ်လိုက်မယ်โอเคနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့တွေခုနကလည်းမျိုးဘေးဘက်ကိုရွှေ့ကြည့်မယ်ပေါ့နော်โอเคဒီမှာ scope bar လေးနဲ့ကျွန်တော်ဘေးကိုရွှေ့လိုက်မယ်โอเคဒါဆိုရင်ကျွန်တော်ပသိမ်မှာရောင်းရတဲ့စရင်24လုံးရောင်းရတယ်ဒီမှာကြည့်လိုက်ပါ laptop ပါ96လုံး mouse ဟုတ်ပြီနော်အဲ့လိုမျိုးတွဲပြီးတော့မြင်နေရတယ်ပေါ့အရန်အဆင်ပြေရနော်ဟုတ်ပြီအားလေးကကျွန်တော်ဒီဘေးဘက်ကိုရွှေ့တဲ့အခါမှာဆိုရင်လေကိုကပစ္စည်းအမျိုးမျိုးလေးတွေပါတွဲပြီးတော့ဒီလိုလေးညင်ချင်နေဆိုရင်ဒီလိုမျိုးလေးတုံလို့ရတာဖြစ်ပါတယ်ဟုတ်ပြီကိုပြန်ဖြုတ်ချင်တယ်ပေါ့နော်မလိုအပ်တော့လို့ပြန်ဖြုတ်ချင်နေဆိုရင်ခုနကလိုပါပဲ view tab ကိုသွားမယ်freeze pane လေးကိုပြန်သွားလိုက်မယ်ဒီမှာကျွန်တော်တို့ unfreeze pane လေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီအောက်က scope bar လေးနဲ့ဒီဘက်ကိုဘေးကိုရွှေ့ကြည့်လိုက်မယ်ဆိုရင်တော့ခုနကလိုကျွန်တော်တို့ကွန်ပျူတာအမျိုးမျိုးလေးတွေကမပေါ်တော့ဘူးပေါ့နော်မမြင်ရတော့ပါဘူးဟုတ်ပြီအဲကျွန်တော်တို့ဒါကိုနားလည်မယ်ပေါ့ပြီးတော့ရင်ကျွန်တော်ဒီမှာ view tab ထဲမှာဒီ freeze pane ကိုပြန်သွားလိုက်မယ်ဒီထိပ်ဆုံးဒီ freeze pane လည်းတည်သွားပြီ freeze top row လည်းတည်သွားပြီပေါ့နော် freeze first column ကတော့ကျွန်တော်တို့ဒီ top row နဲ့တူတူပဲပေါ့နော် first column ကျတော့ကျွန်တော်ဒီထိပ်ဆုံးက column တစ်ခုကိုကျွန်တော် freeze လုပ်တာပေါ့ထိပ်ဆုံးက column ဆိုတော့ကျွန်တော်ဒီ column A ကိုပြောတာပါပေါ့နော်ဒီ column A ကိုပြောတာပါဒီ column A ကိုကျွန်တော်တို့ဒီအများနဲ့ပေါ်နေအောင်လုပ်တာပေါ့နော်အဲကျွန်တော်တို့ကဒီ freeze pane ကိုသွားမယ်freeze first column လေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီဘက်က scope bar လေးနဲ့ဘေးဘက်ကိုရွှေ့ကြည့်လိုက်မယ်โอเคရွှေ့လိုက်ပြီဆိုရင်ဒီမှာကြည့်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာနံပါတ်စဉ်ဖြစ်တဲ့နံပါတ်1နဲ့3လေးဆိုတဲ့ဒီထိပ်ဆုံး column A ကအများတန်းပေါ်နေတယ်ပေါ့ဟုတ်ပြီနော်အများတန်းပေါ်နေတာကိုတွေ့ရပါမယ်โอเคဟုတ်ပြီနော်ဒါလေးကိုကျွန်တော်တို့မလိုအပ်လို့ပြန်ဖြုတ်ချင်တယ်ဆိုရင် freeze pane ကိုပြန်သွားပြီးတော့အပေါ်ဆုံးလေးကကျွန်တော်ဒီ unfreeze pane လေးကိုပြန်နှိပ်ပေးလိုက်ပါဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ scope bar လေးနဲ့ဘေးဘက်ကိုရွှေ့ကြည့်လိုက်မယ်ဆိုရင်ဒီနံပါတ်စဉ်1နဲ့3လေးဆိုတဲ့ column လေးကမပေါ်တော့ဘူးပေါ့ဟုတ်ပြီနော်အဲကျွန်တော်ဒီမှာ freeze အကြောင်းလေးကိုနားလဲသွားမယ်ပေါ့နော်ကျွန်တော်တို့ freeze ကိုနားလဲသွားပြီဆိုရင်တော့ split လေးကိုဆက်ပြီးတော့လေ့လာပါမယ် split ကတော့ကျွန်တော်တို့ဒီ split ဆိုတဲ့အတိုင်းပဲကျွန်တော်တို့ရဲ့စင်းစရာတွေကိုသူကပိုင်းလိုက်တဲ့သဘောပေါ့နော်ပိုင်းပြီးတော့ကျွန်တော်တို့သုံးတဲ့သဘောလေးဖြစ်ပါတယ်ဟုတ်ပြီဘယ်လိုမျိုးကျွန်တော်တို့သုံးရမလဲဆိုတော့ကျွန်တော်တို့ပေါ့နော်ဥပမာအနေနဲ့ကိုပိုင်းကျင်တဲ့နေရာပေါ့နော်ကိုရဲ့စင်းစရာထဲမှာကိုပိုင်းကျင်တဲ့နေရာကိုပိုင်းကျင်တဲ့ဆဲကွက်ပေါ့ဥပမာကွာဒီမှာ HP ပေါ့နော်ဒီ HP ဆိုတဲ့ဒီ laptop ပေါ့နော်ဒီ HP ဆိုတဲ့စင်းတွေကကြိုက်တဲ့ဆဲကွက်ပေါ်မှာကလစ်ထောက်လိုက်မယ်ထောက်လိုက်ပြီးတော့ကျွန်တော်ဒီမှာ view tab ကိုသွားလိုက်မယ်ပြီးကျွန်တော်ဒီဘက်မှာ split လေးရှိတယ်ပေါ့နော် split လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ HP ဆိုတဲ့ဒီအကွက်လေးမှာကလစ်ထောက်ထားတာဖြစ်တဲ့အတွက်ဒီနေရာကနေစပြီးတော့ဒီမှာ၄ပိုင်းပိုင်းသွားတာကိုတွေ့ရမယ်ဟုတ်ပြီနော်အဲ့၄ပိုင်းကကျွန်တော်ဘယ်လိုကြည့်လို့ရလဲဆိုတော့ဒီအောက်လေးမှာကျွန်တော်ဒီမှာ scope bar လေးတွေ့ရမယ်ပေါ့နော်အဲ့ scope bar လေးကကျွန်တော်နှိပ်ကြည့်လိုက်ပါဒီမှာโอเคနော်ဒီဘက်မှာကျွန်တော်မြင်ရမယ်နော်ရွှေ့သွားတာကိုမြင်ရမယ်โอเคကျွန်တော်ဒီမှာအပိုင်းပိုင်းသွားတဲ့သဘောပေါ့ဟုတ်ပြီနော်ပိုင်းသွားတဲ့သဘောလေးပါပြီးရင်ကျွန်တော်ဒီဘက်မှာလည်းအလိုပဲအပေါ်ဘက်မှာ scope bar လေးတစ်ခုရှိပါသေးတယ်ရွှေ့ကြည့်လိုက်ပါโอเคနော်ဒီမှာကျွန်တော်တို့ table ကနှစ်ပိုင်းပိုင်းသွားတာပေါ့အပေါ်မှာတစ်ပိုင်းပေါ့နော်အပေါ်မှာတစ်ပိုင်းဖြစ်သွားတယ်ပြီးကျွန်တော်ဒီအောက်လေးမှာလည်း scope bar လေးရှိပါသေးတယ်ဒီအောက်က scope bar လေးကိုကျွန်တော်ရွှေ့ကြည့်လိုက်မယ်ဆိုရင်လည်းဒီမှာနော်နှစ်ပိုင်းဖြစ်သွားတယ်ပေါ့အပေါ်တစ်ပိုင်းအောက်တစ်ပိုင်းပေါ့ဟုတ်ပြီ split လေးကတော့ကျွန်တော်ဒီလိုမျိုး table လေးတွေကိုကျွန်တော်တို့စီးရင်စရာကိုပိုင်းဖြတ်လိုက်တဲ့သဘောလေးဖြစ်ပါတယ်ဒီပိုင်းဖြတ်လိုက်တဲ့သဘောလေးကတော့ကျွန်တော်ဒီဘယ်လိုနေရာတွေမှာအသုံးတည့်လဲဆိုတော့ဥပမာကျွန်တော်ဒီစီးရင်စရာထဲမှာပေါ့နော်ကိုကဒီမှာဒီအပေါ်ကဒီဇာတ်လေးမှာကျွန်တော်ဒီ scope bar လေးနဲ့ပေါ့နော်ရွှေ့လိုက်မယ်โอเคဒီမှာဖုန်းစင်းရင်ပေါ့ကျွန်တော်ဒီမှာဖုန်းစင်းရင်ပေါ့နော်နံပါတ်5ဖုန်းစင်းလေးကိုကျွန်တော်ရွှေ့လိုက်တယ်ပေါ့အပေါ်ဇာတ်မှာဒီမှာဖုန်းစင်းလေးနဲ့ဒီအောက်ကဇာတ်မှာကျတော့ကျွန်တော်ကဒီမှာရွှေ့လိုက်မယ်โอเค aircon ပေါ့โอเค aircon နဲ့အဲ့လိုမျိုးကျွန်တော်ရှင်းကြည့်တာပေါ့နံပါတ်5ဖုန်းစင်းရင်နဲ့အောက်ကဇာတ်အောက်ကမှာကျွန်တော်နံပါတ်9 aircon စင်းရင်နဲ့ပေါ့အဲ့လိုမျိုးကျွန်တော်ပစ္စည်းအမျိုးမျိုးနှစ်ခုကိုကျွန်တော်တို့တွေရှင်းပြီးတော့နှိုင်းရှင်းပြီးတော့ကြည့်ချင်တယ်ဆိုရင်ဒီလိုမျိုး split လေးလုပ်ပြီးတော့သုံးလို့ရတယ်ပေါ့ဟုတ်ပြီနော်။အောက်ကဒီမှာနံပါတ်5ဖုန်းစင်းရင်နဲ့အောက်ကကျွန်တော်ဒီနံပါတ်ဘယ်လောက်လဲနံပါတ်15 wireless mouse နဲ့ရှင်းကြည့်ချင်တယ်ဆိုပါစို့နော်ဒါဆိုကျွန်တော်ဒီဘက်မှာအောက်က scope bar လေးနဲ့ဒီမှာ wireless mouse လေးကိုရွှေ့လိုက်မယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဒီမှာနံပါတ်5မှာဖုန်းစင်းရင်လေးက68လုံးအဲ့ဒီမှာဆို68လုံးအဲ့လိုမျိုးလေးပေါ့ဟုတ်ပြီနော်တကယ်လို့ကွာဒီမှာโอเคရွှေ့လိုက်မယ်ကွာဒီမှာဖုန်းကဘာနဲ့ဟုတ်ပြီ
ဒီဘောကကောင်လေးမှာကြတော့ကျွန်တော်တို့ဒီမှာLenovo နဲ့ကိုရှင်းကြည့်မယ်အဲ့လိုမျိုးလေးပေါ့ဟုတ်ပြီနော်အဲ့ကျွန်တော်ဒီမှာနံပါတ်8 Lenovo စီးရင်နဲ့နံပါတ်7ဖုန်းကပါကိုဒီလိုမျိုးပူပူကက်ကက်နဲ့ပေါ့နော်မိကက်ကက်နဲ့ကျွန်တော်ဒီလိုမျိုးလေးရှင်းကြည့်လို့ရတယ်ပေါ့ဟုတ်ပြီနော်အဲ့လိုမျိုးလေးကျွန်တော်တို့တွေရှင်းကြည့်ခြင်းတဲ့ခါမှာဆိုရင်လည်းဒီလိုမျိုး split လေးကိုသုံးလို့ရပါတယ်ဒါကတော့ကျွန်တော် split အသုံးပြုပုံမှာဒီ split လေးကိုကျွန်တော်တို့တွေပြန်ပြီးဖြုတ်ချင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီဘက်ပေါ့နော်ကျွန်တော်အခုမြင်နေရတဲ့ဒီမှာပိုင်းလိုက်တဲ့နေရာပေါ့နော်ပိုင်းလိုက်တဲ့နေရာမှာကျွန်တော်ဒီမှာမြင်းချောင်းလေးနည်းနည်းဖြူဖြူလေးပေါ့နော်မိခိုးရောင်ပုံစံလေးမြင်နေရမယ်အဲ့ဒီပေါ်ဒီမှာကျွန်တော်ဒီ mouse လေးကိုတင်လိုက်ပြီဆိုရင်ကျွန်တော်ဒီလိုမျိုးကျွန်တော်တို့ရဲ့ဒီ mouse pointer လေးကဒီလိုမျိုးလေးအမဲရောင်မြားလေးနှစ်ဖက်နဲ့ပေါ့နော်အပေါ်အောက်မြားကောင်းနှစ်ဖက်ပုံစံလေးဒီလိုလေးပေါ်လာပါလိမ့်မယ်အဲ့လိုမြားကောင်းလေးနှစ်ဖက်ပေါ်နေပြီဆိုရင်ကျွန်တော်တို့ဒီ mouse ကနေပြီးတော့ double click ပေါ့နော် click နှစ်ချက်ကိုနှိပ်ပေးလိုက်ပါ okay ဒါဆိုရင်ကျွန်တော်ဒီမှာ freeze split ဖြစ်နေတာကြီးပျောက်သွားပြီပေါ့နော်ပျောက်သွားပါပြီပြီးဒီဘက်မှာကျွန်တော်တို့ဒီမှာတစ်ချောင်းကြံခဲ့တယ်ပေါ့နော်အဲ့တစ်ချောင်းကိုလည်းကျွန်တော်တို့က mouse လေးတင်လိုက်မယ်အဲ့ဒီခါမှာကျွန်တော်တို့ဒီမှာဘယ်နဲ့ညာနဲ့ကိုမြားကောင်းနှစ်ဖက်ပြတဲ့ပုံစံလေးပေါ်လာမယ်အဲ့ဒီခါမှာကျွန်တော်တို့က mouse ကနေပြီးတော့ double click နှိပ်ပေးလိုက်ပါဒါဆိုကျွန်တော်ဒီမှာ split ပြုတ်သွားပါပြီဟုတ်ပြီနော်ကိုရွှေ့ကြည့်ပါဒီမှာဇရာခွက်ကတစ်ခုတည်းပဲဖြစ်သွားတယ်ပေါ့နော်ခုနကလည်းမျိုးနှစ်ပိုင်းသုံးပိုင်းပိုင်းနေတာမျိုးမဟုတ်တော့ပါဘူးဟုတ်ပြီနော်ကျွန်တော် split လုပ်ချင်တယ်ဆိုရင်ကို split လုပ်ချင်တယ်ကိုပိုင်းချင်တဲ့နေရာကနေပြီးတော့ကိုကဥပမာအနေနဲ့ဒီအပေါ်ကကျွန်တော်ဒီပေါ်က TV နဲ့ပေါ့နော် TV စင်းရင်းနဲ့ဒီအောက်ကကျွန်တော်တို့ဒီမှာ HDD နဲ့ကိုနှိုင်းယှဉ်ပြီးကြည့်ချင်တယ်ဆိုရင် HDD နဲ့နှိုင်းယှဉ်ပြီးကြည့်မှာဆိုရင် HDD အကွက်ထဲကကြိုက်တဲ့ cell ကွက်ပေါ်မှာဒီ HDD တစ်ကွက်လုံးပေါ့နော်ကြိုက်တဲ့ cell ကွက်ထဲကတစ်ကွက်ပေါ်မှာကလစ်ထောက်လိုက်မယ်ကလစ်ထောက်ပြီးသွားရင်ကျွန်တော်ဒီမှာ view tab ကိုသွားပြီးတော့ split လေးကိုနှိပ်ပေးရမှာပါဒါဆိုကျွန်တော်ဒီ HDD ဆိုတဲ့နေရာလေးမှာစပြီးတော့နှစ်ပိုင်းကိုပိုင်းသွားတယ်ပေါ့နော်ဘယ်လိုမျိုးတည်တာလဲဆိုတော့ကျွန်တော်ဒီဘက်မှာ score bar လေးရှိတယ်ဒီပေါ် score bar လေးနဲ့ဒီလိုရွှေ့ကြည့်လိုက်မယ်ဆိုရင်ဒီပေါ်မှာဇရာတစ်ခုပေါ့နော်ဒီအောက်မှာလည်း score bar လေးတစ်ခုပါရွှေ့ကြည့်လိုက်မယ်ဆိုရင်ဇရာတစ်ခုပေါ့အဲ့လိုမျိုးနှစ်ပိုင်းပိုင်းသွားတဲ့သဘောပေါ့ဟုတ်ပြီနော်ဒါပိုင်းသွားပြီးတော့ကိုရှင်းကြည့်ခြင်းနဲ့စင်ကိုရှင်းကြည့်လို့ရပါတယ်အဲ့မှာကျွန်တော်ခုနကပြောသလိုဒီမှာ Samsung နဲ့ဟုတ်ပြီနော်ဒီမှာ Samsung ကိုရွှေ့လိုက်တယ်ဒီအောက်ကကျတော့ကျွန်တော်ဒီဘက်က score bar လေးနဲ့ကျွန်တော်ဒီမှာCPU နဲ့ရှင်းကြည့်မယ်ပေါ့ okay နော်အဲ့လိုမျိုးလေးပေါ့နံပါတ်6 Samsung နဲ့နံပါတ်14 CPU ကိုလမ်းပြီးတော့နီးကက်ကရှင်းကြည့်လိုက်တာပေါ့ဒါဆိုကျွန်တော်ဒီမဲ့စင်ရင်ကိုအနီးကပ်မြင်ရတယ်ပေါ့နော်80 96 96အဲ့လိုမျိုးပေါ့ဟုတ်ပြီနော်ဒီ split ကိုကျွန်တော်တို့ကဒီလိုမျိုးနေရာမှာလည်းတုံးချလို့ရတယ်ပေါ့ဒါကတော့ကိုယ့်ရဲ့အသုံးပြုတဲ့ပုံမှာမူတည်တယ်ပေါ့နော်ကိုလုပ်ငန်းပုံမှာမူတည်ပါတယ်ကိုလိုအပ်တယ်လို့တုံးချလို့ရတာဖြစ်ပါတယ်အဓိကတော့ split ကတော့ကျွန်တော်ဒီပိုင်းဖြတ်လိုက်တဲ့သဘောလေးဖြစ်ပါတယ်ဟုတ်ပြီ split ကိုပြန်ဖြုတ်ချင်တယ်ဆိုရင်အခုနကလို့ကျွန်တော်တို့ဖြုတ်လို့ရသလိုမျိုးကျွန်တော်ဒီ view tab ကိုသွားမယ်ပြီးကျွန်တော်ဒီမှာ split ပေါ့နော် split လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ဆိုရင်လည်းဒါ split ပြုတ်သွားမှာဖြစ်ပါတယ်မိမိနဲ့တဲ့နီလန်နဲ့ပြန်ဖြုတ်လို့ရပါတယ်ဟုတ်ပြီနော်ဖြုတ်လိုက်ပြီဆိုတော့ကျွန်တော်ဒီမှာ score bar လေးနဲ့ရွှေ့ကြည့်လိုက်မယ်ဆိုရင်တော့ဒါဇရာတစ်ခုတည်းပဲဖြစ်သွားပြီပေါ့ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါကျွန်တော်ဒီနေ့သင်ခန်းစာလေးမှာ freeze အကြောင်းလေးနဲ့ split အကြောင်းလေးကိုကျွန်တော်သင်ကြားပေးခဲ့တာဖြစ်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးတစုံတရာရရှိမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်တကယ်လို့သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်သင်ခန်းစာလေးကို like လေးနဲ့ခဲ့ပေးပါမိတ်ဆွေတို့တကယ်အကျိုးရှိတယ်လေးလာရတာတကယ်ကိုအဆင်ပြေတယ်ဆိုရင် comment လေးမှာ yes လို့ရေးခဲ့ပေးပါဒီသင်ခန်းစာလေးကကျွန်တော်ရဲ့ Excel Special Class ကသင်ခန်းစာလေးလည်းဖြစ်ပါတယ် Excel Special Online Class လေးကိုကျွန်တော်မူရင်းသင်တန်းကြီးကတော့28,000ကျပ်ဖြစ်ပါတယ်ဒါပေမဲ့မိတ်ဆွေကဒီသင်ခန်းစာလေးကိုလေ့လာပြီးတော့သင်တန်းလာအပ်တယ်ဆိုရင်တော့ပထမဆုံးလာအပ်တဲ့10ဦးကိုကျွန်တော်အထူးသင်တန်းကြီးအနေနဲ့1000ကျပ်ထဲနဲ့ကျွန်တော်လက်ခံပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ Excel Class လေးကို Excel Special Class လေး Advanced Excel Class လေးကိုတက်ချင်တယ်ဆိုရင်တော့အခုပဲသင်တန်းလာအပ်လိုက်ပါသင်တန်းကိုဘယ်လိုအပ်ရမလဲဆိုတာကိုကျွန်တော်ဒီမှာဖုန်းနံပါတ်ကောကျွန်တော်ဒီ Facebook Page Messenger ကိုရောကျွန်တော်ဒီဆက်သွယ်လို့ရမယ့်အကြောင်းအရာအားလုံးကိုကျွန်တော်ရဲ့ဒီ video လေးရဲ့ description မှာရော comment လေးမှာကောကျွန်တော်ရေးပြပေးထားပါတယ်အဲ့ဒီမှာကျွန်တော်စာရင်းပေးလို့ရပါတယ်လာအပ်လို့ရပါတယ်ကျွန်တော်ဒီသင်ခန်းစာလေးကမိတ်ဆွေတို့တဲ့အကျိုးရှိမယ်ဆိုရင်ကျွန်တော်ဒီလိုမျိုးလေးလာလို့ကောင်းတယ်ပေါ့နော်သင်ခန်းစာတွေအများကြီးကိုထပ်ပြီးတော့လေးလာနိုင်ဖို့အတွက်ကျွန်တော် YouTube channel လေးကိုလည်း subscribe လေးလုပ်ထားပေးပါဒီသင်ခန်းစာလေးမှာမိတ်ဆွေတို့နားမလဲတာရှိမယ်သိချင်တာရှိမယ်ဆိုလည်း comment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေချပေးသွားပါမယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့နောက်သင်ခန်းစာတွေမှာပြန်တွေ့ကြပါမယ်ဒါပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားဝရပိုင်ဆိုင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ